်ဆိုတော့ပြီးခဲ့တဲ့2020နှစ်ဇွန်လကတန်ရုံကနေပြီးတော့သူတို့ရှင်းနေတဲ့ပွဲနဲ့အဲတော့သူတို့ဆွေးနွေးနေရတယ်ကျွန်တော်တို့ကအိမ်နေပြီးတော့ဘက်ကသတင်းရတယ်အဲနောက်ပြီးတော့သူတို့ကအဲဒီအိမ်ကိုသူတို့ဥစားပေါ့နော်အဲတရားဥပဒေရင်ဆိုင်မှုပါညာသူတို့ကပြင်ဆင်နေတန်ရုံအိမ်ကတောင်ငန်လုပ်နေချက်ဝင်ရတယ်သူကလည်း diplomatic year ညီမတို့ဒီကနေ့ကနေယူပြီးတော့ပြန်ဆန်သွားပြီးတော့ချက်ပြီးအမှုတိဆောက်နေတယ်ပေါ့စပြီးတော့နော်အဲတော့2020နှစ်ဒီဇင်ဘာလမှာအဲကျွန်တော်အိမ်ကိုမမမရ24တဲ့ Christmas Eve မှာလာပြီးတော့စာကတ်တယ်ဒီအိမ်ကတန်တမပိုင်းနေမဆိုင်တဲ့လူတွေမနေရဘူးဆင်းရမယ်ပါအဲ့ဒါလေးလာကတ်တယ်အဲတော့ကျွန်တော်လည်း Facebook မှာကျွန်တော်လည်းပြန်ပြီးတော့ရေးလိုက်ပါသေးတယ်ဒီအိမ်ကဘယ်သူပိုင်လဲဆိုတော့ကအရေးကြီးတာဘယ်သူကပိုင်လဲဆိုတော့ကဟိုအရေးကြီးတာနိုင်ငံတော်ပိုင်တာလားစစ်တပ်ကပိုင်တာအဲ့ဒါကိုကျွန်တော်ကပြောလိုက်တာပေါ့နော်အဲ့တော့အဲ့ဒါလည်းမပြီးသေးဘူးကျွန်တော်တို့အသိရစနေပြီပေါ့နော်ဘရကူအရမှုဖြစ်တယ်ပြီးအခု6လကြာတော့ဂျူလမှာ2023ဂျူလကြာတော့သူတို့ကဟိုလာပြီးတော့ဟိုဆိုပေါ့ရေးကရောက်လာပြီးတော့စာလာပြီးတာပါကျွန်တော်အင်တာဗျူးလုပ်ချင်တယ်အဲ့ဒါဒီအင်းဒီစားနဲ့ပတ်သက်ပြီးတော့ဆိုသူတို့ကဟိုရေးကြည့်တဲ့အဆင့်ဖြစ်ပါဟိုဆိုပေါ့စုံစမ်းတဲ့အဆင့်ပဲရှိပါကျွန်တော်တို့ရှေ့နေဖွင့်နေကျွန်တော်ကပီတာဆန်တိုင်ပင်ပြီးတော့ကျွန်တော်ကိုယ်နဲ့တော့ရတယ်ပထမတော့သူကဇူလိုင်ထဲမှာလောက်ဖို့ပဲအကြောင်းမျိုးရောက်နောက်ရွှေ့လိုက်တော့ဩဂတ်စာဖြစ်တော့ပါတော့နော်စံမရီကကျွန်တော်သွားတယ်ဒါပေမဲ့မေခွန်းနေဒုက္ခရကုန်ပြမေးရမေခွန်း25ခုနဲ့30လောက်ရှိတယ်ဒီနေ့ပတ်သက်ပြီးတော့ကျွန်တော်ကဘလို့ရေချက်တဲ့နေရာလဲဘလို့ကာကထုံးစံနိုင်မှာအများကြီးပဲပြီးတော့ကျွန်တော်ကတော့ statement တွေပဲကျွန်တော်တို့ပေးခဲ့တယ်ပြီးတော့ကျွန်တော်ပြန်လာတာပါနော်ဒီကိန်းန်းဖြစ်တာကတော့ဒီလိုပါဟိုပလိတ်ကတော့သူတို့တိုင်တဲ့အတွက်ကြောင့်ဒီမှုကိုစပြီးသူစစ်ဆေးတာကျွန်တော်ကဒီမှာချူကျော်ပြီးတော့ဖြည့်ဆည်းဝင်ရောက်နေတဲ့လူလားမဟုတ်လားပါလားပေါ့ဒါရီကနောက်ပိုင်းမှာသူတို့ဆက်ပြီးတော့ဆက်စီစဉ်လေးမေးနေတယ်ဖြစ်ပါတယ်။ဟုတ်ကဲ့ဆရာအဲ့တော့ရဲမေးတာနဲ့ပတ်သက်ပြီးအချင်းကျုပ်လောက်ဆရာဟိုပြောပြလို့ရမလား။ဟောတော့သူကဒီလိုပါပဲဒီအိမ်မှာဘယ်တော့ကဒီမှာစရောက်လဲတို့ဒီအိမ်မှာနေတာဘယ်လောက်ကြာပြီလဲဘယ်နှစ်ယောက်နေလဲတို့အဲနောက်ပြီးတော့ကျွန်တော်ဒီမှာခင်ရနေတာဟိုဒီအုပ်တွေညီတယ်လို့ထင်လားဘာဖြစ်လို့ဒီမှာဆက်နေတာလဲအဲ့ဒါမျိုးတွေပေါ့နော်။နောက်ပြီးတော့ခင်ရသူတန်ရုံကထွက်သွားတော့အဲဘလူခံစားရလေပေါ့သူကလေကျွန်တော်အင်တာဗျူးလို့အဲ့ဒါမဟုတ်ပေါ့အင်တာဗျူးပုံစံနဲ့မေးတာပေါ့နော်အဲ့ဒါပါစစ်ကောင်စီကအာဏာသိမ်းတာနဲ့ပတ်သက်ပြီးဆရာရဲ့ကြေညာချက်ပေါ်မှာဒါသူတို့ကလက်မခံလို့ဆရာကိုထုတ်လိုက်တယ်ပေါ့နော်သူကနောက်တစ်ယောက်ခန့်ထားတယ်ပေါ့နော်အဲ့ဒီအနေထားကိုကျွန်တော်တို့နားလဲတယ်အဲ့တော့အဲ့ဒါလို့ဆရာကိုထုတ်လိုက်တဲ့အတွက်ဆရာအနေနဲ့အထောက်ခံရတယ်လို့ခံစားလာတာဝန်ရှိတုံးပဲလို့ယူဆလာခံယူချက်ကဘယ်လိုရှိလဲအဲ့ဒါသိပြရစေဟိုဥစ္စာပေါ့ကျွန်တော်တို့ကတော့ရည်ရည်ချက်ကတော့ဟိုအစားရိယာတိုင်းပါပဲကျွန်တော်တို့ကတော့ဒီမှတ်နေကျွန်တော်ဒီတဏ္ဍာမဟုတ်တော့ဘူးဒီအိမ်မနေရဆိုတော့ကျွန်တော်ကစောင့်ရှောက်တဲ့လူတယောက်အနေနဲ့နေတာဒီဟာကိုကျွန်တော်ကဟာဟိုအင်းလေးဆိုတာအတိမပြည့်တဲ့အဲဥစ္စာပေါ့နော်မြန်မာနိုင်ငံကကိုယ်စလဲပေါ့ဥမာတာမကြီးပဲဖြစ်ဖြစ်အဲဘယ်လိုပဲဖြစ်ဖြစ်အင်းလေးဆိုတာအတိမပြည့်တယ်ကျွန်တော်လွှဲပေးပါမယ်အဲ့တော့အင်းလေးဆိုတာလည်းအတိမပြည့်လားဆိုတော့စစ်တပ်ကတော့သူကလည်းအတိမပြည့်ဖြစ်တာပေါ့ကျွန်တော်တို့ကတော့ဥစ္စာပေါ့နော်ကျွန်တော်ဒီမှာကျွန်တော်ပိုင်လည်းမဟုတ်ဘူးအဲကျွန်တော်ဝန်ထမ်းထုတ်လိုက်ပြီးရတယ်သို့တော့ကျွန်တော်လွှဲပြီးဘုဒ္ဓလွှဲပြီးရမှာလေဆိုတော့အဲ့ဒါအဖြေကသူတို့ကလည်းပြောင်းတာပါပဲအိမ်မှာ PC PC ရီမော်တော်ကားတွေရှိတယ်လေကျွန်တော်ဒီတိုင်းလွှဲပြီးပြီးတော့ပြဿနာကထသွားတယ်မပြားဘူးဘုကတန်ရောဘကတော့ဒီဟာတော့သူတို့ကတော့ထုံးစံတယ်ပေါ့ဗျာကျွန်တော်စားရတဲ့ဒီရန်နှင်းစားနေဗနနှစ်ရှိနှစ်နှစ်သုံးနှစ်လောက်ရှိနေတော့ဟုတ်လားသူတို့ကတော့ဒါတော့သူတို့ကဒီဇိုင်းမှမလို့ကြိုးစားမှာပေါ့လေသူတို့ကဒီဟာတန်ရောလည်းဒါကိုသူတို့ကလုပ်ပြနေတာပေါ့နော်ဒီဟာကြီးကကျွန်တော်တို့ဒီလိုလုပ်နေပါတယ်ဒီလိုလုပ်နေပါတယ်သူတို့ကနေပြီးတော့သူတို့ကစဉ်းစားနေရတော့ဟုတ်တယ်ဆရာဟိုဒီမိုကရက်တစ်အစိုးရကခန့်ထားတာပေါ့နော်ဒီအိမ်ယာကိုလည်းအဲ့လိုဒီမိုကရေစီရွေးကောက်ခံအစိုးရကနေပြီးတော့ဖယ်ပေးဆိုရင်တော့ဖယ်ပေးနိုင်မယ်ဆိုပြီးဆရာပြောထားတယ်လို့ရှင်းနေရတဲ့ဆင့်ပေါ့ကျွန်တော်တွေ့တာဆိုတော့အဲ့ဒီဟာရောမှန်လားဆရာအဲ့တိုင်းဆရာကခန့်ယူထားလားကျွန်တော်ကဒီလိုပါကျွန်တော်ကတော့ရှင်းပြလို့ရှိရင်ဟုတ်လားဟိုဒီဘဝလုံးကအတိမတ်ပြူလာတဲ့ဟုတ်လားအစိုးရတစ်ခုပေါ်ထွန်းလာရင်ဒါမှမဟုတ်လည်းအင်းနေဆိုတာအတိမတ်ပြူရင်ဒါမှမဟုတ်လည်းဟုတ်လားဟိုဆိုပါတော့နိုင်ငံအများစုကအတိမပြူလာတဲ့စိုးရဖွဲ့ဖြစ်တဲ့နာပါဟုတ်တယ်လားအဲ့ဒီလိုတော့ကျွန်တော်တွေ့ပြီးကျွန်တော်တာဝန်ရှိတယ်ဘာလို့လဲဆိုတော့ကျွန်တော်တာမကြီးအနေနဲ့ကျွန်တော်တာဝန်ထမ်းဆောင်တယ်ကျွန်တော်တာဝန်ပြီးသွားရင်နောက်တာမကြီးတယောက်လာလို့ရှိရင်ဒီအင်းကြီးဆိုတော့ရည်ပြူနဲ့ဟာလက်ခံထားတဲ့တာမကြီးဆိုရင်ကျွန်တော်တွေ့ပြီးရတယ်ကောင်းတယ်နောက်ခလွတ်တဲ့တာမကြီးကအင်္ဂလိပ်ဆိုတော့မှအတိမပြူလာသူတို့လှုပ်လို့မပြအဲ့တော့ဘယ်လိုသွားလုပ်ကျွန်တော်ဘယ်လိုသွားပြရမလဲကျွန်တော်တို့ကဟိုကလေးတွေမှမဟုတ်တာကျွန်တော်ကဟိုလားဒေသစကားပြောပြီးတော့ UK စိုးနဲ့စကားပြောပြီးဒီကစားဆောင်ပြီးတော့ကျွန်တော်ရဲ့ဥလား statement တွေကကျွန်တော်တို့နဲ့စကားပြောကျွန်တော်ကြောင့်ထုတ်ကျင်လို့ထုတ်တာမှမဟုတ်လားအဲနောက်ပိုင်းကျတော့ဒီလိုမျိုးဟလားဥစားပစ္စလကနဲ့မင်းဒီရင်ကဆင်းတော့ဟိုဘယ်သွားမှမသိသွားလို့ဒါတော့
ဟိုမလုတ်မလုတ်အောင်နောက်ပြီးတော့သူဆက်လက်ကလည်းဒီလိုနေကျွန်တော်ဟာလာမင်းကျွန်တော်မြန်မင်းဟာလာဘယ်စောစောလမ်းဘေးနေနေပါဒါဒါအလုပ်လို့မရအဲ့တော့ဟိုကျန်တဲ့ဘူလီလုတ်တာတွေကတိတ်များလာပါလေဟုတ်တော့လူတိုင်းလုတ်ဒါဒီဆက်ကတော့ကျွန်တော်လက်ခံလို့မရအောင်အဲ့တော့အခုရဲရတဲ့ဆရာကိုခေါ်ပြီးတော့ဒါဟိုမေးမြန်းမှုတချို့လုပ်တယ်ဆိုတော့ဒီအမှုကဆရာကလည်းရှင်းနေတယ်ငှားထားတယ်ဆိုတော့ဒီအမှုသွားအမှုလားဘယ်လိုဆက်ဖြစ်လာမလို့ဆရာတွက်ဆထားလဲဗျ။အော်ဆရာလည်းပြောလို့လေမျိုးတော့ကျွန်တော်ပြည်နေဆရာမဟုတ်တော့တခြားလင်းညိုကြော်စော်မင်းပဲဖြစ်နေအောင်ပဲဆရာကျွန်တော်အဲ့ဒါတော့မသိဘူး။ဒါဖြစ်မယ်လို့ဆရာတို့ပြေကားပေါ်မှာဆက်ကြည့်ပေါ့။ဟုတ်ကဲ့ဆရာသူအန်ထရိုနီဟိုကရှင်းနေကြောက်ကတော့ဆုံးဖြတ်မယ်လို့ပြောထားတယ်တင်းထဲမှာတော့။အဲ့ဒါဒီကျွန်တော်ဟုတ်တယ်သူတို့ဆုံးဖြတ်မှာပေါ့ဒါသူတို့ procedure ပါလေ။အဲ့တော့ဆရာရဲ့ယက်တီချက်လေးတိလို့ပါတယ်အခုချိန်မှာစစ်ကောင်စီကအခုနလိုပေါ့အာဏာသိမ်းပြီးဆရာရဲ့ညင်ညာချက်ပေါ်မကျင်တဲ့လို့ထုတ်ပြန်တဲ့အပေါ်မှာသဘောထားကိုပေးမယ်ဆိုရင်ပါမန်းပေးလို့လေအမ်ဒီထူရီတော့မရှိပါဘူးကျွန်တော်လည်းပြောတာပြီးသားပဲကျွန်တော်တော့ဟိုဆိုတော့တိုင်းပြည်မှာဘယ်လိုပဲအချုပ်ချုပ်ချုပ်အပြည်သူလူထုတာဝါပြောချမ်းသာပြီးတော့တာဝါပြောကိုငြင်းငြမ်းတာဒါကိုကျွန်တော်လိုချင်တဲ့လူတွေလေဟိုဒီလိုခိုင်နေခိုင်နေတယ်ဆိုတော့လည်းကျွန်တော်တော့မမြင်ချင်ဘူးတိုးတော်လည်းပဲဖြစ်နေတဲ့ကိစ္စကျွန်တော်လည်းဘာမှမတတ်နဲ့ခံကြည့်နေဆရာထုတ်ပြန်ချက်ထုတ်လိုက်တဲ့ပုံမှာဆရာနောင်တရမိလားအာဆရာအဲ့လိုပြောလို့ရှင်တော့မရပါဘူးဆရာကျွန်တော်အမှန်တမ်းပြောတာပဲဆရာအဲ့လိုမျိုးဟိုနောင်တရတယ်ဆိုလို့ရှင်ကျွန်တော်စားရကျွန်တော်ပြေလို့ကလေးမှမဟုတ်တာနောက်ပြီးတော့ကိုကလုပ်ပြီးတဲ့ဟာကိုပြန်နောက်ဆုတ်မယ်လို့မှမဟုတ်တာအာဆရာမင်းတိတ်ကပြောတာတခုရှိတယ်အဲ့လိုအမှန်တရားနဲ့ကျေစုတည်တာရှိတယ်အဲ့ဒီတစ်ခုတော့ဘယ်ဟာရွေးရမလဲဆိုတော့အမှန်တရားကိုရွေးရမှာကျွန်တော်ကတော့ကျွန်တော်ကအမှန်တရားကိုကျွန်တော်ပြောတော့လေကျွန်တော်လုပ်ပြခံရတယ်ကျွန်တော်ဘာလို့လုပ်ဖြုတ်ခံလဲဆိုတော့အမှန်တရားကိုပြောရတဲ့လုပ်ဖြုတ်ခံဟုတ်တယ်လား